မင်္ဂလာပါ SBN Share မှာကြိုဆိုပါရစေ။ခုဝင်ပေးခြင်းတဲ့အကြောင်းလေးကတော့ဝင်ငွေခွန် Personal Income Tax တွက်တဲ့နည်းတွေကိုဝင်ပေးခြင်းပါတယ်။ Okay တစ်ချက်ကြည့်တိုင်းမယ်။အဲ့တော့ Personal Income Tax ဆိုတာကတော့ဘယ်ပုံမှာမူတည်ပြီးတွက်လဲဆိုရင်ကျွန်တော်ရဲ့ဟို Tax A ဘက် Income ပုံမှာမူတည်ပြီးတွက်တယ်။ Tax A ဘက် Income ဆိုတာအခုရတဲ့လားစားတလားစားကိုတွက်တာမဟုတ်ဘူး12လားစားကိုမှသူတွက်နည်းရှိရပါတော့အဲ့ရနေမှ tax a ပဲ income ရမယ်အဲ့ income ပေါ်မူတည်ပြီးတော့မှကျွန်တော်တို့က personal income tax ဝင်ငွေကုန်ဆောင်ရတယ်ပေါ့နော်အဲ့တော့ဘယ်လိုမျိုးလဲဆိုကြတော့တစ်ချက်ကြည့်ကြည့်မယ်အဲ့တော့ဒီမှာက amount နေပေးထားတယ်ဒီ tick ကနေပြီးတော့ဒီ amount ချရဲဆိုလို့ရှိရင်ကျွန်တော် 0% နဲ့အဲ့ဒီချရဲပဲ tax a ပဲ income ဖြစ်နေတယ်ဆိုလို့ရှိရင်ကျွန်တော်က 0% ဆောင်ရမှာမလို့ဘူးနော်သူရဲ့ tax က0ပဲဖြစ်နေလိမ့်မယ်အဲ့တော့ကျွန်တော်ဝင်ငွေကိုဆောင်ပြမလို့ဒါပေမဲ့ကျွန်တော် tax saver income ဟာဈာနဲ့ဒီဥစ္စာဈာရောက်ပြီဆိုရင်တော့ 5% ဆောင်ပြရမယ်တကယ်လို့ဒီ amount နဲ့ဒီ amount ဈာရောက်ပြီဆိုရင်တော့ 10% ဆောင်ပြရမယ်အဲ့တော့ကျွန်တော်ဒီ amount နဲ့ရောက်နေပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ amount ကဒီအထိကို 0% နဲ့သူတက်ကျော်သွားတဲ့ဟာဆိုလို့ရှိရင် 5% နဲ့သူတက်ကျော်သွားတဲ့ဆိုတာသူတက်ကျော်သွားရင်တော့ 10% အဲ့လိုအစင်းစင်းကျွန်တော်တို့ prep ဖို့အတွက်သူကဒီလိုပုံစံလေးကိုကျွန်တော်တို့ rate တွေသတ်မှတ်ပေးထားတယ်နော်ဒီဟို test ဌာနကနေပြီးတော့ဒီလောက်ဆိုလို့ရှင်တော့ဒီလောက်ဆောင်ရပါမယ်ဆိုပြီးတော့ကျွန်တော်တို့ rate တွေသတ်မှတ်ပေးထားတယ်ဟုတ်အဲ့တော့အဲ့စာလေးကိုကျွန်တော်တစ်ချက်တွက်မယ်တွက်မယ်ဆိုတော့ကျွန်တော်တို့ကမီတာမှာလိုပဲဘယ် unit ဆိုရင်ဘယ်လောက်ပထမ unit ဘယ်လောက်ထိရောဘယ်လောက်နောက်ဒုတိယ unit ဘယ်လောက်ထိရောဘယ်လောက်ပေါ့နော်အဲ့လိုမျိုးသတ်မှတ်ထားတာ 0% ကနေပြီးတော့ 25% ထိဝင်ဝင်ဆောင်ရမယ်ဆိုတော့သတ်မှတ်ထားတာနောက်ဆုံးဒီ amount ထက်ကျော်လို့ရှိရင်တော့ကျွန်တော်က 25% ဆောင်ရမယ်ဒါတဲ့များသွားတဲ့ဝင်ငွေခွန်လေးပေါ့နော်အဲ့တော့ကျွန်တော် tax saver income တွက်မယ်အဲ့တော့ပထမဆုံးမတွက်ခင်မှာကျွန်တော်ကဒီ different amount လေးကိုတွက်ချင်တယ် different amount ဆိုတာဘယ်လိုမျိုးလဲဆိုရင်ဒီကနေဒီထိကိုဘယ်လောက်ဟတာလဲပေါ့နော်ပြီးတော့ဒီကနေဒီထိကိုဘယ်လောက်ဟတာလဲသူ့ရဲ့ level လေးတွက်သွားချင်တယ်အဲ့တော့တစ်ချက်ကြည့်ကြည့်မယ်ဆိုလို့ရှိရင်ဒီကနေပြီးတော့ကျွန်တော် 0 ကစရပဲထားလိုက်ရင် 0 ကနေပြီးတော့ဆိုရင်သူ့ရဲ့ဟထားတဲ့ဥစ္စာ30ထွက်လာတယ်နော်အဲ့တော့တွက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီဥစ္စာကို 0 ပိတ်နှုတ်ထားလိုက်လို့ရှိရင်ရပြီအဲ့တော့အဲ့ zero အတွက်ကိုကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုလို့ရှိရင်တခြား formula လည်းသုံးပြအောင်မှာဆိုတော့ဒီနေရာမှာမဖြစ်မနေဘာလုပ်မလဲဆိုလို့ရှိရင်ဒီအပေါ်မှာ insert အကြောင်းတိုးပေးပါနော်ညစက်မတူလို့ရှင်ကျွန်တော်တို့တွက်တာမျိုးစားကအလုံးမလုံးတဲ့ formula တစ်ခုရှိတယ်အဲ့တော့အားအကြောင်းမလို့မှတ်မှတ်ရရဒီမှာ insert တချောင်းတို့ပေးပါအဲ့တော့ဒီကနေပြီးတော့ different amount နော် quarter ချက်လေးကိုတွက်ချင်တယ်ဆိုရင် equal ဒီ amount တွေကနေပြီးတော့ဒီ amount နှုတ်ပေးလိုက်ပြီးွားရင် okay အားဆိုလို့ရှင်သူတို့နှစ်ခုရဲ့ quarter ချက်ပေါ့နော်ဒီကနေပြီးတော့ဒီ tick မဆခင် 0 ကနေပြီးတော့ဒီအထိ quarter ချက်ကဈာထဲမှာကျွန်တော်တို့ဒီ amount ဆိုတာထွက်လာလိမ့်မယ်ပြီးွားရင်အော်ပြန်လည်းဆွဲထားကြည့်မယ်โอเคအဲ့တော့ဒီရောက်မှာ minus ကြီးထွက်နေတာကတော့ချက်နေပြီးတော့ဖြတ်လိုက်မယ်ပြီးအဲ့တော့ဒီ amount ကဒီလောက်ဟာတယ်အဲ့တော့ဟုတ်ပြီဒီနှစ်ခုရဲ့ amount ဆိုလို့ရှင်လည်းဒီလောက်ဟာတယ်ဒီကနေဒီ amount ကလည်းဒီလောက်ဟာတယ်နော်အဲ့တော့ different amount လေးကိုကျွန်တော်တို့ဆွဲတွက်ချလိုက်ပြီโอเคဒါကတော့ဒီ amount level ကိုသိရအောင်ဒီဘက်မှာဒီ level amount နဲ့ချိန်ပြီးတော့တွက်သွားမှာဆိုတာကိုမြင်သာအောင်လို့ကျွန်တော်ကတွက်လိုက်တာနော်အဲ့တော့ဟုတ်ပြီဒီမှာကျွန်တော်တို့က income တစ်ခုရိုက်ထည့်ပြီးတော့တွက်တော့မယ်ဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်ရိုက်ထည့်လိုက်မယ်ဒီ amount ကိုကျွန်တော်တို့ဘာတွက်ချင်တာလဲဆိုလို့ရှိရင် personal income tax တွက်ချင်တာဒီ amount တစ်ခုကျွန်တော်တို့သူ့ရဲ့ yearly taxable income ပေါ့နော်သူကအကုန်လုံးတွက်ချက်ပြီးတော့ yearly income taxable income ဖြစ်လာပြီအဲ့ဘက်မှာမူတည်ပြီးတော့တွက်မယ်ဆိုလို့ရှိရင်ကျွန်တော် level amount ဘယ်လောက်ယူမလဲဆိုတာစစ်မယ်အဲ့တော့ဒီ amount ကသူတတ်မှတ်ထားတဲ့ different level amount တက်ကြီးနေတာလို့ဆက်လိုက်ပြီကြီးနေလို့ရှိလို့ရှိရင်တို့ကဒီ amount ကိုပဲပြမယ်သူရဲ့ level မှာဒီ level amount ကဒီ amount ပဲဖြစ်မယ်ပြောရရင် rate က0နဲ့မြောက်ပြီးတော့0ပဲပြလိမ့်မယ်အဲ့ဒါနဲ့ကျော်သွားတဲ့ amount ဆိုလို့ရှိရင်သူကဒီမှာပေါ်မယ်ပြောရရင် 5% နဲ့မြောက်ပြီးတော့ပြလိမ့်မယ်အဲ့တော့ level အဆင့်ကြီးတိုင်းသွားမယ်အဲ့တော့ဒီမှာ if function နဲ့တွက်လိုက် equal if ဒီ amount ဟာ greater than ကြီးတာလို့ဆက်လိုက်မယ်ဒီ different amount နဲ့ကြီးတာလို့ဆက်လိုက်မယ်ကျွန်တော်အဲ့ဒါကြောင့်မို့ဒီ different amount ကိုတွက်ထားတာပေါ့နော်ချက်နှိပ်တယ်ပြီးသွားလို့ရှင် comma အဲ့တော့ဒီဥစ္စာတဲ့ကြီးနေတယ်ဆိုလို့ရှင်ကျွန်တော်ဘယ် amount ကိုပဲပြပါလို့ပြောမလဲဆိုလို့ရှင်ဒီ level amount ကိုပဲပြပါလို့ပြောပြီးသွားရင် comma အဲ့လိုကြီးသွားတာမဟုတ်ဘူးဆိုလို့ရှင်တော့ဒီပုံမှန် taxable income amount ကိုပဲပြပါလို့ပြောလိုက်မယ်ပြီးသွားရင်ခွင်းပိတ်မယ်
T3 ya ni TA no ပြောလို့ရှိရင် no to
China chứ nó đâu nào, ví dụ anh đi Bahamas mà chỉ để raise cái này rồi thì 20% thì rồi bao thì China lấy số ra vô đó lại, ví dụ anh quên về, ví dụ anh nói nha, ví dụ anh quên sao, nào cứ, bây giờ mà mua đi bây giờ mà lấy số anh đi test ấy cái test yearly test ấy về anh cái mà mua đi bây giờ mà phải về đi test ấy về anh cái ha, nó China chứ nó mẹ, ở đó nó nói thì nào qua nào số range của bây giờ bây giờ đó mày, nào thì plan cái này bây giờ thì cô range sẽ trả lại mày, bây giờ anh quên bé, nhá, bây giờ anh nói cô quên ra, thì range cả greater than chỉ là lúc xem mày, bây giờ này là thì range cái thì mày, bây giờ anh quên bé, ở đó nào số quên bé thì cô chán này, bây lại mày, bây giờ anh đã cáo trả, cáo số lúc này tôi ấy chỉ test amount ở đâu đâu vậy thôi là lên đi đại mà pha function này thôi là lên sum product function này thôi, nè, rồi thì ao cả hỗ trợ luôn cái này cái này equal thì hỗ trợ của bạn này sa lại mà, sa này là sa lại mà anh đã học chưa, thì rồi thì person này anh đang test cho nên đi đi vô thôi bao mà thế này, rồi sum product này thôi mà số lượng này thì range nó khu vô nó lại đấy như vậy như vậy đấy, bạn này là số lượng này thì test đi với anh cái này cái này bây giờ tôi ấy nào xong tâm mệt hại range chắc khu vực nó yếu sao cũng nấu đẹp như vậy nhau yếu sao cũng thật sự phải anh cái ha vì thứ anh biểu vì seven range này chỉ là lúc xài đấy ấy tổng của sản phẩm đấy mà đó là lúc xem phải là bây giờ lúc xem cho nó cái test GRE test mau ra vào đi thì như này cho nó rồi bảo cho thằng này lúc xem thì GRE test mau một đó lại ra vào nó rồi ok tuy nhiên ô thì anh cái test cả anh ấy phải là để khá trả lời xin tôi là thì nó xong amount thế cho vào lại xí vậy nó ấy trả lời xin blue mới toàn là xin cho nó sẽ tiền đôi gà mà ấy chẳng thì cái hồ phi anh ấy xoay trả lời phải để rồi tôi alo mà lâu vậy phải này lên rồi thì yếu sao của nó là hồ amount nhau được rồi chịu lại mà vậy nó rồi thì yếu sao của copy cụ lại mà thì thế mà thế lại ok như vậy nào từ lâu trong này nhé full được ok, ở đó thì các đôi nào thiếu sao đôi nào nó, tôi thì out thì cô, tôi thì amount thì cô, cho là để khai sĩ, ở trên thì mà tôi zero về trả lại mà, phải là zero trả lại rồi, đặc biệt cái này gì là thì câu này cho nó tôi chỉ thả ra cô, ở đó thì bỏ cả câu này cả, thì câu này là tôi bây giờ tôi thả ra phần là chỉ thả ra được rồi, thì lấy ra của tôi mà chỉ gì mà chỉ đó, thì amount đấy cho nó tôi nói sang ngay cái này đang nhau mà rồi, ở đó cho nó thì có trả lời xin nó, nào xong có trả lời xin nó phải là cũng mua được đấy, thì phần là học sắp lại mà. Equal tu chi amount ko ba click nei bi lo chu lai a ma chu lo ko amount man lai ma no da di amount ko di ma la paw de pi wa lo shin tu the cho wa bi so lo shin no chu lo ba ne tan na lo ma le 25 ya ga ne tan na a lo di year li test di thwa la lai ma no a lo di amount ka lo atu tu ba da sum product ne twat de hauk ta ba no okay di yu sa ga ko ma a pyin tu sia kwe di tai tong lo ya ra ma me a sin ni a lo ma twat chin naw so lo shin no chu lo ga lười xong bọn nó sản phẩm đó phải xử lý này ở tổng biểu biểu đó là lưu giá vào đấy ok đó thì personal income test bọn nó thì range thì bọn mình mua thì biểu personal bọn mình mua thì biểu đó tôi để nghỉ lễ bố của nhà bị cái đó và quý vị cũng tôi để nghỉ lễ bố của nhà bị cái đó và thì biểu lưu trên này tại nó like and share để lưu bên này mà đấy thì lesson finally lưu trên nó description này các em mà download lưu này mà đấy chỉ số bây giờ thank you ba chị chú bị đeo chị chú ba comment mà lại mà chơi cái này mà để like and subscribe để lâu bị cái bảo thank you ba